ိမ်မာရေးချဆိုတကသူ့နာသားမှဆက်တော်ကြီးကိုပြန်လဲသတိရကြပါလိမ့်မည်။ဖရာအလောင်းမျက်စိသိမ့်၍မျောနေသောအခါမိဘနှမကတစ္ဆာပြုသည်။အကြမ်းမင်းရောက်လာပြီးနောက်သားကိုအသက်ရှင်စေလိုသလားဒိုရီမဟုတ်မိမိတို့မျက်စိနှကွန်းအလင်းရလိုသလားဒိုရီမဟုတ်ရွှေဥကိုလိုသလားဟုမေးသည်။မိဘနှမကသားရွှေဥထာနာသည်ကိုမြင်လိုပါသည်ဟုဖြေသည်။တစ်ချက်ခုသုံးချက်ပြတ်စကားမျိုးဖြစ်သည်ဟုဆိုရမည်။မြန်မာသမိုင်းတွင်ပုဂံခေတ်ကနရတိယပဒင်မင်းလက်ထက်တွင်မွန်ဂိုတို့နှင့်စစ်ကြီးဖြစ်ခဲ့ရသည်။မွန်ဂိုတို့ကိုမြန်မာတို့ကတရုတ်ဟု၎င်းတဟု၎င်းခေါ်ထွန်းခဲ့သည်။မြန်မာတို့အရေးနိုင်သောကြောင့်မင်းဧကရကိုတိုင်ပင်လည်းအောက်ပြည်အောက်ရွာသို့ပြေးခဲ့ရသည်။ထို့ကြောင့်နရတိယပဒင်လည်းတရုတ်ပြည်မင်းဟုအမည်တွင်ခဲ့သည်။ပြည်မြို့နောက်ဖက်လဲကြရရောက်တော့ခါတရုတ်ပြည်ကြီးရှင်ဆံမြန်းရနေပြီးတော့သူငင်းငင်းရေးတဏ္ဍမန်တို့ကိုစိတ်လွတ်ခဲ့ရသည်ငင်းငင်းရေးတဏ္ဍမန်ဤပွဲတော်ကရှင်တိတာပြမုတ်ခေါ်ရှင်တိတာပါမောက္ခဖြစ်သည်ယဟန်တော်ဤခရီးချင်းကကြောက်ခမန်းလက်ခမန်းဖြစ်သည်မင်းကြီးကုပလန်ခံနဲ့တွေ့တော့ခါစကားဆိုလိုက်ပုံကိုကြည့်ပါဦးမင်းကြီးဥယျံဆိုင်သောယောက်ျားကရည်သွင်း၍တပ်ပင်ကိုကြီးစေ၏အညွတ်မစိတကားတပ်ပင်ကြီးပြီးတော်သည်အတိဆာ၏တပြည့်တည်းပြီးတံပတိပပကံပြီးကိုလည်းရည်သွင်းအောင်စသည်အားဖြင့်ကုပလန်ခံမင်းကြီးလည်းဘုရားစုပံမင်းယောက်ျားဖြစ်သည့်အတိုင်းသာသနာတော်ထွန်းကားရာပကံပြီးကိုမပြတ်စည်းပါစေနှင့်အဖဂေါရမဘုရားသခင်၏သာသနာတော်ကိုစောင့်ရှောက်ပါစသည်အားဖြင့်စကားဆိုရာအကြည်အသာဖြင့်ပင်ငိမ့်ညာရေးကိုရခဲ့သည်လိမ္မာရေးချဆိုတကားဟုတမိုင်းတွင်ပါလေသည်ကြောက်စာလဲတင်ရပါလေသည်ဗမမျိုးချစ်တမတော်၏ဖက်စစ်တော်လိုင်းရေးကိုဗီတိရှားနှင့်မဟာမိတ်တမယကအတိမတ်ပြုရန်လိုအပ်သည်သို့မှသာလက်နက်ခဲရန်မိကြောက်ကအစအကူညီရနိုင်ပြီလိမ့်မည်ထိုအခါတွင်ဖက်စစ်တော်လိုင်းရေးအင်အားစုကဗိုလ်ချုပ်အောင်ဆန်းအားမဟာမိတ်တဏ္ဍမန်အဖြစ်စေလွတ်ခဲ့သည်ဘုရင်အောင်ဆန်းကမေတ္တာတွင်ရှိသောအမတ်ဆက်လေးဗိတိရှာတမတော်ကြီးဦးစည်းချုပ်ဂျန်နရယ်ဆလင်းနှင့်တွားရောက်တွေ့ဆုံခဲ့ရသည်ဘုရင်ကြီးဆလင်းနှင့်ဘုရင်အောင်ဆန်းမှာအသက်ရောတဘာပါကွာခြားလွန်လာသည်ထို့ကြောင့်အောင်ဆန်းကိုတဲပြီးအထင်မကြီးလာထို့ကြောင့်ကိုသူ၏ The Fate and the Victory အရှုံးမှာအောင်ပွဲသို့စာအုပ်တွင်ပုံမှန်လင်းလင်းရေးထားခဲ့သည်ကိုကျွန်တော်မှတ်မိနေသည်တွေ့တွေ့ချင်းမေးပုံကိုကြည့်ပါအောင်ဆန်းမင်းငါ့ကိုလာတွေ့တာတရားဝင်မဟုတ်ဘူးတခြားဟာတွေကိုထားလိုက်တော့ဗီတိရှအစိုးရကိုပုံကန်တာတစ်ခုနဲ့ပဲမင်းကဖမ်းထားလိုက်နိုင်တယ်ကျွန်တော်တည်သားပဲတည်ရတဲ့နဲ့ဘာကြောင့်လာခဲ့တာလဲခမည်းကအင်္ဂလိပ်လူမျိုးဖြစ်နေလို့ပေါ့ထို့အခါတွင်ဘိုဂျိုဒီဆလင်းကရင်မောလိုက်သည်သူ့မှတ်ချက်ကအောင်ဆန်းအမှတ်ယူလေပြီတဲ့ငါတို့ကဆက်နိုင်နေလို့လားတို့နဲ့လာပူပေါင်းတာမဟုတ်လားကျွန်တော်တို့ကတိုင်းပြည်လွတ်လပ်ရေးလိုချင်လို့လုပ်နေတာရှုံးတဲ့ဘက်ကိုတွားပေါင်းလို့ဘာအထိပဲရှိမှလဲဂျန်နရယ်ဆလင်းမှတ်ချက်ကအောင်ဆန်းအမှတ်တည်ပြန်လေပြီကျွန်တော်သူ့ကိုသဘောကျသွားသည်တွဲပြီးအလုပ်လုပ်လို့ဖြစ်နိုင်သည်တဲ့ဘိုးချုပ်အောင်ဆန်းသည်စကားပြောကွာကြသူဘူးဆက်ဆက်နိုင်သူစသည်ဖြင့်နိုင်ငံရေးလောကတွင်ကြော်စောသည်ထိုစကားကိုမှားသည်ဟုမဆိုသာသို့သောတန်တမန်အဖြစ်သွားလိုက်သောအခါဘယ်လိုလူကိုဘယ်လိုဆက်ဆံရမည်ကိုကောင်းစွာသိလျက်ရန်သူကိုမိတ်ဆွေဖြစ်လာအောင်လိမ္မာရေးချဆိုစကားကိုနားလည်သောကောင်းဆောင်ဟုဆိုသင့်ပါသည်1950-51တဝိုင်းလောက်စီကပြည်သူငြိမ်းချမ်းရေးတပ်ဦးဆိုသောတပ်ဦးတစ်ခုပေါ်ခဲ့ပါသည်ဆရာကြီးတခင်ကိုယ်တော်မိုင်ကအဲကာကြီးဖြစ်သည်ဗိုလ်ချုပ်ကိုဥအောင်တန်းနဲ့ပတ်သက်ပြီးကျွန်တော်လည်းထိုတဥတွင်ရောင်းတောင်းပေါင်းတောင်းပါနေခဲ့ရသည်တရားပွဲရှိနေကျွန်တော်ကဆရာကြီးကိုတော့ပင်ရသည်ဟောပြောပြီးလည်းပြန်ပို့ပေးရသည်တရားပွဲတိုင်းမှာကျွန်တော်ကပါနေရလေတော့ဆရာကြီးဟောစဉ်တွေကိုအလွန်နှီးပါရနေခဲ့သည်တနိုင်ငံလုံးပြောင်းဆန်အောင်စူပူတောင်းကျမ်းမှုတွေများနေသောကာလဖြစ်၍ငြိမ်းချမ်းရေးအတွက်
ဆရာကြီးကိုယ်တိုင်ပါဝင်လှူရှားနေရခြင်းဖြစ်ပါသည်ဆရာကြီးကရေကျူးရင်ငန်းနှစ်နိုင်ငံရှိတန်ဃာတော်မထေကြီးများအားငြိမ်းချမ်းလှူရှားမှုများတွင်ပါဝင်တော်မူကြပါရန်စိတ်ကတောင်းပန်နေရသည်ထို့အကြောင်းကိုဆရာကြီးကဇင်မောင်ကနေပြီးပိဋကကိုဟောပြောသည့်အတိုင်းကျွန်တော်ရေးပြပါရစေအဲ့ဒီလိုနဲ့ဆရာတော်ကြီးတွေစီကိုချင့်ကတော့ဆရာတော်ကြီးတွေကဘဲနယ်တကားကြီးတကားကြီးရဲ့မိတို့တွေကရှို့လာသည်လားလို့စီပီမိန်တော်မူကြတယ်ပြေတကရေကြပါသည်ကျွန်တော်တို့ငယ်စဉ်ကတို့မှစီယုံတခင်းတွေဥဆောင်ဆန္ဒပြကြပြီဆိုရင်ဟဲ့အော်တိုင်တန်းရသည်ကျွေးကြော်တန်တွေကတခင်းမျိုးဟိတို့မှရေရေတောက်ဟိတို့မှမိတို့မိတို့ရှို့ရှို့ဟူ၍ဖြစ်သည်ထိုဒီကိုရည်ညွတ်ပြီးဆရာတော်ကြီးများကမိန့်ကြားခြင်းဖြစ်ပါသည်ဒီတော့ကိုကလည်းမျက်ရှောက်ရတာပေါ့မမဖေဟာတပိတော့လည်းတပည့်တွေမွေးကြတာအခုတော့ပြန်တပည့်တွေမဟုတ်တော့ပဲနှစ်ပဲသုံးပဲလေးပဲတော့မကတော့ပါဘူးဖေဟာတပည့်တော့မှလည်းတည့်ရဲမွေးမိသလိုဖြစ်ခဲ့ရတာပါပဲငယ်တုန်းကတော့ကိုကကြောက်ကြတာအစွဲပေါက်လာတော့တပည့်တော်ကလည်းမကြောက်ကြတော့ပါဘူးဖေဟာဒါကြောင့်ဇေယတော်များကဝိုင်းဝန်းပြီးပေကလေးပါလေးရွတ်ကမဝါလေးပါလေးဖတ်ပေးတော်မူကြပါလာပြီးလျှောက်ထားရပါတယ်ဖေရလူပြန်လျှောက်ခဲ့ရပါတယ်ထိုစကားကိုကြားလိုက်ရသောအခါပိဋကနှစ်ချိုက်စွာရေမောကြသည်ရေနေရင်းကမင်းဇာကြီးပေါ်တနာချင်းအစ်ကြီးညိုချင်းအစ်ဖြစ်ကြသည်ကိုလည်းကျွန်တော်ယခုတိုင်တတိယနေမိပါလေသည်ဇာဖက်သူတတိထားမိလင်တွေ့ပါလိမ့်မည်ဇာတော်ကြီးများကဇာကြီးကိုအဖြစ်တင်ခြင်းဖြင့်စကားဖွင့်လိုက်သည်ဇာကြီးကငင်းဆိုခြင်းမပြုဝင်ခံလိုက်သည်ပြီးမှဇေယတော်ကြီးများအားနှောင်ကျိုးဖြင့်ပြန်လည်ချုပ်ခံလိုက်သည်နှောင်ကျိုးကမေတ္တာနှောင်ကျိုးဂရုဏာနှောင်ကျိုးမေတ္တာဂရုဏာနှင့်ယောသားပြုစမ်းမှုမပါလင်လိမ္မာရေးချဆိုတကားဖြစ်နိုင်သကောင်းသည်ဟုကျွန်တော်မထင်ဇေယတော်ကြီးများကနှစ်ချိုက်စွာရေမွန်းလျက်ဇေယကြီးအလိုကိုလိုက်လိမ့်မည်ဟုကျွန်တော်မှန်းဆနေပါသည်